မလ9ရက်နေ့ကတည်းကခရုမြို့နယ်နောက်ဘက်ချမ်းကိုစစ်ကြောင်းထိုးနေတဲ့စစ်သား100နီးပါးဟာ3ရက်အတွင်းမှာရွာ300ကအင်ဂျင်100ကျော်ကိုမိရှုဖျက်ဆီးခဲ့ပြီးပြည်သူ3ဦးကိုတပ်ဖြတ်ခဲ့ကြောင်းကာကွယ်ရေးအဖွဲ့ဝင်တွေနဲ့ဒေသခံတွေကပြောပါတယ်။မလ9ရက်နေ့မနက်ပိုင်းမှာရေဦးမြို့ကနေထွက်ခွာလာတဲ့စစ်သား100နီးပါးဟာနေကင်းပိုင်းမှာခရုမြို့နယ်ဒဏ်ကုန်းကြီးရပ်ကိုဝင်ရောက်စီးနင်းခဲ့တာဖြစ်ပါတယ်။ကျေးရွာနေပြည်သူတွေထွက်ပြေးတိမ်းရှောင်ခဲ့ရသလိုပြည်သူ့ကာကွယ်ရေးအဖွဲ့တွေအနေနဲ့လည်းလက်နက်ချင်းမမျှတာကြောင့်နောက်ဆုတ်ပေးခဲ့ရတယ်လို့ဒေသကာကွယ်ရေးအဖွဲ့ဝင်တယောက်ကပြောပါတယ်အင်ဂျင်120ကျော်သာရှိတဲ့ဒဏ်ကုန်းရွာကိုစစ်သားတွေကမီးတင်ရှို့ခဲ့ပြီးအင်ဂျင်60ကျော်မီးလောင်ပြကျသွားတယ်လို့သူကစပြောပါတယ်။ညနေပိုင်းမှာတော့စစ်သားတွေဟာဒဏ်ကုန်းရွာဘေးကမှန်တော်ရွာကိုထပ်မံစီးနင်းခဲ့ပြီးနေအိမ်60ကျော်ကိုမီးရှို့ခဲ့ပါတယ်။စစ်သားတွေဝင်ရောက်စီးနင်းချိန်မှာထွက်ပြေးဖို့အချိန်မမီတော့တဲ့မှန်တော်ရွာသား၄ဦးဟာစစ်သားတွေရဲ့ဖမ်းဆီးတာကိုခံလိုက်ရပါတယ်။တယောက်ဟာညပိုင်းမှာထွက်ပြေးလွတ်မြောက်ပြီးကျန်3ဦးကိုတော့စစ်သားတွေကတပ်ဖြတ်ထားခဲ့ကြောင်းရုံလုံးတွေကိုတွေ့ရှိခဲ့တဲ့ဒေသခံတယောက်ကပြောပါတယ်။ပီဒီအေရှိတဲ့နေရာလိုက်ပြခိုင်းတာကိုညှဉ်းဆန်ခဲ့တာကြောင့်ဂျမိုင်းမကောင်းတဲ့ကွန်မြူကျော်ဆိုတဲ့သူကိုစစ်သားတွေကတနက်တင်နေစစ်ဖက်တွေနဲ့တည်ရက်တီထိထိုးကျိတ်ကန်ရောက်ခဲ့ကြောင်းထပ်ပြေးလျှောက်လာသူကိုကိုကပီသူကပြောပါတယ်ကွန်မြူကျော်ကသူ့အိမ်ထဲမှာမပြေးနိုင်ကြတော့လားကွန်မြူကျော်ကသူကပြေးနိုင်ကြတော့လားဆိုတော့သူ့အိမ်ကိုမီးရှို့တဲ့ခါကျတော့သူ့အိမ်မှာပီဒီအေတော့ဝါလို့တဲ့နေရာဌာနတွေပါတယ်ဟိုတီဟိုလိုက်ကြဖိုက်တော့ကွန်မြူကျော်ကပေါ်တဲ့ခါကျတော့စစ်သားတွေပြန်ထွက်သွားခဲ့တဲ့မလ6ရက်နေ့မှာပြည်သူ့ကာကွယ်ရေးအဖွဲ့တွေကကွန်မြူကျော်ကိုဒဏ်ရာများပြားနဲ့တွေ့ရှိခဲ့ပြီးစကားပြောနိုင်ခြင်းမရှိတော့ဘဲတည်ဆုံးသွားပါတယ်။အသက်25နှစ်အရွယ်ကုသန်းငွေနဲ့အသက်26နှစ်အရွယ်ကွန်မြူတင်တို့ကိုတော့တနက်ဒဏ်ရာတွေနဲ့တည်ဆုံးလျက်တွေ့ရှိရပြီးအလောင်းလေးကိုမိချုပ်ဖျက်ဆီးထားခဲ့ကြောင်းမျက်မြင်သက်သေတယောက်ကပြောပါတယ်။တက္ကသိုလ်ကသူတွေဟာပြည်သူ့ကာကွယ်ရေးအဖွဲ့ဝင်တွေမဟုတ်ဘဲတာမန်အရသားတွေဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။စစ်သားတွေဟာမလ6ရက်နေ့နေကင်းပိုင်းမှာကျွန်းလွယ်ရကစီဒီအန်ဆီယမတယောက်ရဲ့နေအပောင်ဝင်နေနှလုံးကိုထပ်မံမိရှုခဲ့ပြီးတာကရရွာမှာညာရီတက်ဆွဲခဲ့ပါတယ်။မလ9ရက်နေ့မှာတော့တာကရရွာတောင်ဘက်မှာရှိတဲ့ရောင်မင်းကြီးသူရွာမှာတက်ဆွဲထားတဲ့စစ်သားတွေကိုဒေသခံကာကွယ်ရေးအဖွဲ့တွေကတိုက်ခိုက်မှုတွေပြုလုပ်ခဲ့ပြီးတစ်ဖက်အထိခိုက်ကြဆုံးစင်းကိုတော့မသိရသေးပါဘူးခင်ဗျာ။